Frank Lampard လို့ဒီ IG နဲ့နီးပြတယောက်ကဒီ Coventry လို့အသင်းမျိုးကိုစွမ်းဆောင်ပေးရမယ်ဟာတော့ပြီးခဲ့တဲ့ဒီ Chelsea လို့ဒီ Everton လို့အနေထားနဲ့တော့မတူတော့ဘူးဗျ Okay အခုပုံသက်ပြီးသွားမယ်အသင်းကတော့တန်းတက်လာတဲ့အသင်းထဲမှာဒီ Championship မှာ Champion ဖြစ်ပြီးတော့ဒီ25နှစ်ကြာဝေးကွာနဲ့ Premier League ကိုပြန်လည်ရောက်ရှိခဲ့တဲ့ဒီ Lampard နဲ့ဒီ Coventry အသင်းကြောင့်တော့ပြောပြပေးသွားမှာဖြစ်ပါတယ် Coventry ကိုပြောလို့ရှိရင်တော့ပရိသတ်ဒီကတော့ဒီတန်းတက်နဲ့3သင်းထဲမှာတော်တော်လေးစိတ်ရမှာပါတယ်ဗျဘာလို့ဆိုတော့ဒီ2001နောက်ပိုင်း Premier League ကိုနှုတ်ဆက်ခဲ့ရတာအခုဆို25နှစ်ကြာမှပြန်တက်လာတဲ့အတွက်ဒီပရိသတ်ဒီအမြင်ကြီးဆုံးအသင်းလည်းဖြစ်တယ်နောက်ပြီးတော့ဒီနီးပြကလည်းဒါပရိသတ်ဒီစိတ်ဝင်စားတဲ့နီးပြတယောက်ဖြစ်တဲ့ Lampard ပေါ့နော် Lampard ကြောင့်ပြောမယ်ဆိုလို့ရှိရင်တော့နည်းနည်းထူးဆန်းတယ်ဗျသူ Chelsea လို့ဒီ Everton လို့အသင်းတွေမှာကန်ခဲ့ဘူးတယ်ဒါပေမဲ့သူအောင်မြင်မှုတော့အရင်မရခဲ့ဘူး Lampard နဲ့အကျိုးပေးရတော့အသင်းသေးပေါ့နော်ဒီ Coventry ကို Chelsea မကန်ရင် Chelsea မကန်ရင်တော့သူ Derby County ကိုကန်ခဲ့တယ်သူ Standard ဖို့နီးပါးထိရောက်ခဲ့တယ် Playoff ကြမှာသူရှုံးပြီးတော့ဒီ Standard ခွင့်ကိုသူလည်းလို့ဆုံးရှုံးလိုက်ရတယ်အဲနောက် Chelsea ရောက်တယ် Chelsea ကနေပြီးတော့သူပုံမှန်အတိုင်းပဲဆွမ်းဆောင်နိုင်ပြီးတော့အဖွင့်မလာခဲ့ဘူး Premier League ဖွင့်မလာခဲ့ဘူး Everton မှာလည်းထင်တယ်လို့ထိမဆွမ်းဆောင်နိုင်ခဲ့ဘူးဒါပေမဲ့ Coventry ကိုပြန်ရောက်တဲ့အချိန်မှာတော့7နှစ်လောက်တည်းကသူတန်းတက်ဖို့ထိဖြစ်လာခဲ့တယ်ဒါပေမဲ့ Coventry ကအဲ့နှစ်မှာလည်းတန်းတက်ခွင့်နဲ့ဆုံးရှုံးသွားတဲ့အတွက်ဒီပြီးခဲ့တဲ့နှစ်ကကြာမှဒီ Lampard က Coventry တဲ့နော်အပြည့်ကင်ခွင့်ရပြီးတော့ကစားသမားစုဖွဲ့မှုနဲ့သူ့ရဲ့နီးစနစ်ပိုင်းညွှန်ကြားမှုဦးဆောင်မှုနဲ့သူဒီ Coventry ကတွင်းကိုလည်းတော်တော်များခဲ့တယ်ဗျအဲ့တော့တိုက်စစ်အားကောင်းကောင်းနဲ့ဒီ Championship Champion ဖြစ်ပြီးတော့ဒီ Premier League ကိုတက်လာတာအဲ့တော့ရာဒီဂျိုခြေစမ်းပွဲလေးကိုကြည့်မယ်ဆိုလို့ရှိရင် Coventry က3ပွဲပဲဆော့တာဗျ3ပွဲမှာမှ2ပွဲနိုင်1ပွဲတည်ဆိုတော့ Lampard Coventry ကလည်းဒီရာဒီဂျိုခြေစမ်းပွဲတွေရဲ့ပြင်ဆင်မှုကတော့မစိုးဘူးကောင်းတဲ့ထက်ပါတယ်အဲ့ထဲမှာမှဒီပြည်သက်တီဗီတာဖြစ်တဲ့ဒီ Spain Club Espanyol 3-1 နဲ့နိုင်ခဲ့တယ်နောက်ပြီးတော့ပြင်သစ်ကထိပ်သီးအသင်းလို့ပြောပါမှာနော် Monaco လည်း2-0နဲ့ clean sheet ရအောင်သူစွမ်းဆောင်နိုင်ခဲ့တယ်ဒါတွေကတော့ဒါကောင်းမွန်တဲ့အချက်လက်တွေလို့ပြောလို့ရတယ်အဲ့တော့3ပွဲပဲကန်ခဲ့တာနည်းနည်းပြဿနာရှိရဗျဘာလို့ဆိုတော့ဒီတခြားသင်းညာ9ပွဲ6ပွဲကန်ပြီးတော့အသင်းကိုပုံမှန်ခြေစမ်းတီးအောင်လုပ်နေကြတော့သူက3ပွဲပဲကန်ထားရတယ်3ပွဲကန်ပြီးတော့သူ့ရဲ့ပြဿနာကတော့အဖွင့်မှစတယ်ဗျအဲ့ဆိုဒီတောက်ကြနေ့ညစနေနေ့မနက်မှာကန်မယ်သူ့ရဲ့အဖွင့်ပွဲကဒီလက်ရှိချန်ပီယံအာဆင်နယ်နဲ့ကန်ရမယ်ပွဲပေါ့နော်ပြီးတော့အာဆင်နယ်ရဲ့အိမ်ဝင်လည်းဖြစ်တဲ့အတွက်Lampard ရဲ့ Coventry ကတော့နည်းနည်းအဖွင့်ပွဲမှာတော့ဒုက္ခရောက်နေရှိရတယ်အဲ့တော့ဒီရာသီလိုချင်းစံပွဲပြီးတော့ကျွန်တော်တို့ဒီ transfer ပေါ့နော်အပြောင်းရွှေ့ဈေးကွက်မှာတန်းတက်သင်းမှာဒီ Ipswich လောက်တော့သူလူငယ်ဖြစ်ခြင်းမှုကအရင်မလုပ်ထားဘူးဒါပေမဲ့ Hull City တက်တော့လည်းသူကလုပ်ထားတဲ့အထက်မှာပါတယ်အပြောင်းရွှေ့မှာတော့သူရာသီဆက်ချင်းမှာတော့သူပြီးခဲ့တဲ့ရာသီကဒီ Brentford ကနေပြီးတော့အငှားခေါ်တဲ့ဒီ Onika ပေါ့နော်ဒီ Queen နဲ့ Cancel Drama ကိုသူတို့အခုအပြီးသက်ခေါ်လိုက်တယ်ဒီ Burnley က Chuana လောက်စားသမားမျိုးသူတို့ခေါ်ခဲ့တယ်နောက်ပြီးတော့ဒီ Frankfurt ကလူငယ်နောက်တန်းအမှန်တော့သူခေါ်ထားတယ်အဲကနေပြီးတော့မှပြီးခဲ့တဲ့ရာသီသူတို့အသင်းမှာလက်ဆွဲပြခဲ့တဲ့ဒီ Brighton ကလူငယ်ကိုသမားလေး Rashford တို့ဈေးကြီးပေးပြီးပြန်ပြီးတော့အပြီးသက်ခေါ်ထားတယ်နောက်ပြီးတော့ကမ္ဘာဖလားမှာဒီဂါနာအသင်းနဲ့တူဒီပြည်သက်တချို့သတိထားမိခဲ့တဲ့ဒီ Khaled Girangi ပေါ့နော် Girangi လို့ကစားသမားကုန်းလယ်ကစားသမားလေးကိုသူတို့အရာခေါ်ထားခဲ့တယ်နောက်ပြီးတော့ဒီ Sheffield United နဲ့အသင်းနဲ့သူတို့ကုန်းလယ်မှာနည်းနည်းခြေစမ်းပြခဲ့ပူတာပေါ့နော် Gustavo Hammer ဆိုတာလည်းပြည်သက်တွေတချို့တော့တီကောင်းတီးလိုက်မယ်ဗျဒီ Sheffield မှာဆိုလို့ရှိရင်ဒီ free kick တွေ corner တွေပင်တိုင်ကန်နေကြကစားသမားပဲဒီကစားသမားမျိုးသူတို့ခေါ်ထားတယ်အဲ့တော့လူခုံမှုအားကတော့ Ipswich လောက်တော့မကောင်းဘူးဗျဒါပေမဲ့ကျွန်တော်လူခေါ်မှုအားတဒီ Coventry ပို့ပြီးသဘောကျတာကတော့ဒီ Lampard ရဲ့ပြီးခဲ့တဲ့ရာသီမှာကန်ခဲ့တဲ့ဒီရှီရင်ဆွဲလူစင်းပေါ့နော်နောက်တန်းကိုချက်ကြည့်မယ်ဆိုလို့ရှိရင်တော့အဓိကကစားသမားတွေတယောက်မှမထွက်ထားဘူး Jada Silva တို့ရှိမယ် Liam Kitchen Bakewell အဲ့လိုကစားသမားတွေပါသေးတယ်အဲ့တော့ခုန Amanda လို့ Frankfurt ကလူငယ်တွေနဲ့ပေါင်းလိုက်လို့ရှိရင်တော့ပြီးခဲ့တဲ့ရာသီတော့ cancel ပိုင်းကပို့ပြီးတော့တောင်းတင်းမှုရှိသွားတာပေါ့အဲ့ဒီဘက်မှာတော့ကွင်းလယ်မှာဆိုလို့ရှိရင်ဒိုဒိုနီအိုနီကာဂျီရန်ဂျီတို့လိုကစားသမားတွေအစုဖွဲ့ရတဲ့ဒါရင်ခုန်ခြင်းညာကောင်းတယ်ပေါ့နော်အဲ့နောက်တိုက်စစ်မှာဆိုလို့ရှိရင်တော့ Lampard ရဲ့တင်အောင်ဒါပြီးခဲ့တဲ့ရာသီတုန်းကလည်းသူတို့ဂိုးပြတ်တွေအများကြီးသွင်းခဲ့တယ်တိုက်စစ်အားကောင်းတဲ့ထဲမှာသူဟမ်မာလိုကစားသမားမျိုးသူတို့ပေါင်းထည့်ထားနိုင်တယ်အဲ့တော့ရှီရင်တဲ့ကစားသမားတွေမှာလည်းဒီ Ellison တို့လိုကစားသမားတွေရှိတယ် Mason Platt တို့လိုတောင်းတာတိုးအားယုံအားကောင်းကောင်းတဲ့ကစားသမားတွေရှိမယ်နောက် Haji Wright ပေါ့နော် American တရွေးစင်တင်မှာလည်းသူဟိုရွေးချယ်ခံခဲ့ရတဲ့ Haji Wright ပါတယ်နောက် Brandon Thomas Asante သူလက်ခံထားမှာရွေးခံခဲ့ရတာပဲဒီ Coventry နဲ့ပြသခဲ့တဲ့ခြေတန်းကြောင့်အဲ့တော့တိုက်စစ်အစုဖွဲ့ရတော့ဒီတန်တက်တင်3မိနစ်မှာတော့မစိုးတဲ့အထက်မှာကျွန်တော်သဘောကျတဲ့မှာပါတယ်နောက်နီးပြ Frank Lampard ဆိုတော့ဒါ Premier League ပြည်သက်တွေကမသိရသူမရှိဘူးဒါ legendary ကွင်းနဲ့ကစားသမားတယောက်ဖြစ်တယ် Chelsea တို့လိုအသင်းတွေဒီ Everton တို့အသင်းတွေမှာလည်းသူကင်ခဲ့ဘူးလေ Chelsea မှာဆိုလို့ရှိရင်သူ Champions League ပိုင်းလည်းသူကင်မှုတွေတွေ့ကြုံရှိခဲ့တယ်အဖွင့်တော့လှခဲ့သူ Everton တော့လည်းသူ Dancing Garni အသင်းကိုယာတီဘွက်လောက်လာလို့တယ်ယာတီဘွက်လောက်ကသူပြန်ကင်ခဲ့ရတဲ့သူကပြင်ဆင်နေတော့မရှိခဲ့အဲ့တော့ Lampard ရဲ့ Premier League တွေ့ကြုံဒီဖြတ်တန်းမှုကတော့အရင်အားရစရာမကောင်းဘူးဒါပေမဲ့ဒီဟို Coventry နဲ့ဒီတရားစီလုံးသူစိတ်တိုင်းကြပုံဖော်သူစိတ်တိုင်းကြလူခေါ်ယူမှုတွေလုပ်ထားပြီးတော့ဒီ Premier League ကိုပြန်ရမယ်ဆိုတော့
ချိန်မှာလည်းလည်းရင်ခုန်မိရပြကျွန်တော်ကတော့ဒီ Frank Lampard လို့ဒီ IG နဲ့ညီပြတယောက်ကဒီ Coventry လို့အသင်းမျိုးကိုတန်းတက်ပြီးတော့ဒီ Premier League မှာစွမ်းဆောင်ပေးရမယ်ဟာတော့ဒီပြီးခဲ့တဲ့ဒီ Chelsea လို့ဒီ Everton လို့အနေထားနဲ့တော့မတူတော့ဘူးဗျ Coventry ကိုပို့ပြီးသဘောကျတဲ့တစ်ချက်ကတော့ဒီတိုက်စစ်မှာလို့နေရာပေါင်းမျိုးစုံပေါ့နော်နေရာမျိုးစုံကနေပြီးကိုသွင်းယူနိုင်တဲ့အနေထားရှိတယ်ခံစစ်ကလည်းကိုသွင်းနိုင်တယ်တိုက်စစ်ကလည်းကိုသွင်းနိုင်တယ်ဒီတိုက်စစ်မှာဆိုလို့ရှိရင်ယာဒီဆမ်းမှာဆိုဒီကျွန်တော်တို့သတိထားပြီးရဒီ Haji Wright တို့သွင်းတယ် Haji Wright သွင်းပြီး Haji Wright တန်ရတဲ့အချိန်မှာလည်းဒီ Thomas Asante ကနေပြီးတော့ထဲတယ်သွင်းတာပဲ Thomas Asante တို့ပုံမှန်ခြေစမ်းအောင်ရောက်သွားတဲ့အချိန်မှာလည်းဒီ Ellison တို့ထားပြီးတော့သွင်းကြတယ်စာကာမိုတို့သွင်းတယ်လူပြန်ဆုံးလို့ချိန်လည်းသူတို့အလင်းကြသည်သွင်းတယ်အဲ့တော့နေရာအရကိုသွင်းနိုင်တဲ့အားသာချက်ကတော့ဒီ Premier League မှာပိုပြီးအားသာမှုရှိရဗျ။ Hull City တို့ဆိုလို့ရှိရင်ဗျ။ဘာနီတို့ကိုသွင်းနိုင်နေဆိုပေမဲ့နေရာဆုံးကကိုမသွင်းနိုင်ဘူး။နေရာကောင်ကကိုမသွင်းနိုင်တဲ့ပြဿနာကဒီဘာနီကိုမသွင်းနိုင်လို့ရှိရင်ဒါရုံးကန်သွားနိုင်တယ်။အဲ့ချက်ကိုဒီ Lampard ကို Coventry ကဒါဖြည့်ရှင်းပြီးသားဖြစ်တယ်။ Coventry ကိုချိုးကားပြီးပြောလို့ရှိရင် Coventry ကိုကျွန်တော်ကတန်းတက်သုံးနေမှာဒီတန်းတင်ချက်မှုအားကောင်းဆုံးသင်းလို့မြင်တယ်။ဒီစုဖွဲ့မှုတွေနီးပြကစားသမားဒီ combination ဖြစ်မှုနေရာဆုံးကိုသွင်းယူနိုင်မှုရဒီကျန်တဲ့တန်းတက်နှစ်သင်းထက်တော့ဟိုအားကောင်းတယ်လို့မြင်မိရဗျအဲ့တော့ဒီတန်းတက်3သင်းချောင်းပြောပြီးသွားပြီဆိုတော့ဒီဘယ်အသင်းတွေကဒီတန်းတင်ကြမ်းခဲ့မလဲဘယ်အသင်းတွေကတရားစီတဲ့မှာတန်းဆင်းသွားမလဲဆိုတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်အောင်ပဲဖြစ်ပါတယ်